ဒီနေ့အတွက် reading လေးကတော့သူနဲ့ကိုယ်နဲ့ပြန်ဆုံစည်းနိုင်အောင်မလားဆိုတာလေးကိုကြည့်ပေးသွားမှာဖြစ်ပါတယ်ဒီ reading လေးကတော့လေပြည့်စဲသွားတဲ့ relationship တွေအဓိကကတော့ relationship တွေအတွက်ပဲအဓိကကြည့်ပေးတာပေါ့နော်အဲ့တော့သူနဲ့ပြန်ဆုံနိုင်အောင်မလားဆိုရင်တော့တဲ့စကြလာရင်ကက်ကူကဓာတ်ကက်ကြလာတာပေါ့နော်အဲ့တော့သူနဲ့ကိုယ်နဲ့ကြားတဲ့ကနာကျင်စရာကောင်းတဲ့ဆက်ဆံရေးတွေနာကျင်ခဲ့ရတဲ့အရာတွေပင်ပန်းခဲ့ရတဲ့အရာတွေကလုံးဝကိုအဆုံးသတ်သွားခဲ့ပြီးရက်စဲသွားပြီပေါ့နော်သူနဲ့ကိုယ်နဲ့ကိစ္စတွေကအကုန်လုံးဝကိုအပြီးသတ်သွားပြီဆိုတဲ့ကက်ကလေးကိုတွေ့ရတယ်အခုချိန်မှာဆိုရင်သူကလည်းသူစိတ်တွေကပြတ်သွားပြီသူကိုယ်သူလည်းထိန်းချုပ်နိုင်သွားပြီကိုကလည်းပျော်ရွှင်နေပြီကိုပါကိုတယောက်တည်းတောက်ပနေပြီပေါ့နော်အဲ့တော့သူလည်းသူဟာသူအဆင်ပြေနေပြီကိုလည်းကိုဟာကိုအဆင်ပြေနေတယ်ဆိုတဲ့အခြေအနေလေးတွေကိုတွေ့ရတယ်အဲ့တော့သူနဲ့ကိုနဲ့အရင်လိုမျိုးဆက်ဆံရေးအနေထားမျိုးနဲ့တော့ပြန်လဲစုံစည်းဖို့ကတော့မဖြစ်နိုင်တော့ပါဘူးရှင်အရင်လိုမျိုးချစ်သူအနေနဲ့တော့ပြန်ပြီးတော့စုံနိုင်ဖို့တော့မရှိတော့ဘူးပေါ့နော်အကယ်၍ပြန်ပြီးတော့စုံစည်းရတယ်ဆိုရင်တော့မှအရင်မျိုးဆက်ဆံရေးမျိုးမဟုတ်ဘဲနဲ့အသစ်စတင်ရတဲ့ friendship ပုံစံမျိုးပြန်ခင်မင်ရတယ်ဆိုတဲ့ပုံစံမျိုးအဲ့လိုအနေထားလောက်နဲ့ပဲပြန်ပြီးတော့စုံနိုင်တော့တယ်အရင်လို relationship ချစ်သူပုံစံမျိုးနဲ့တော့စုံစည်းဖို့တော့မဖြစ်နိုင်တော့ပါဘူးရှင်